တကယ်ကျွန်တော်အလုံးပဲမင်္ဂလာပါ Animas Anime ကနေပြန်ကြိုလိုက်ပါတယ်တနည်းနဲ့ဆက်ပြီးမဲ့ Anime ကတော့ Fairy Pico Main ရဲ့ Episode 1အထိပဲဖြစ်ပါတယ်လွန်ခဲ့တဲ့နှစ်ပေါင်း1800လောက်ကလူပီကရှူတိုင်းပြီကိုဥဆောင်ပြီးခုခုကတော့ဝေတိုင်းပြီကိုဥဆောင်ခဲ့ကစံကွမ်ကတော့ဝူတိုင်းပြည်ကိုအစိုးခဲ့ကြတယ်အဲ့ဒီခစ်ကို3000ခစ်လို့ခေါ်ခဲ့ကြပြီးအဲ့ဒီပုံမြင်တွေကိုအခုချိန်ထိလက်ဆင့်ခံခဲ့ကြတယ်နောက်ပိုင်းမှာတော့ရှူတိုင်းပြည်ဟာအင်အားချိနဲ့လာပြီးသူတို့ရဲ့စစ်ပြုဟာမှုခုံမင်းဟာလည်းအပြင်းပြနေခဲ့တယ်ခုံမင်းလည်းငားရဲ့ရဲဘော်တွေကိုဆုံရှုံမှုတလို့ရန်သူတွေကိုလည်းအနိုင်ယူခဲ့ဘူးတယ်တော်ပြီးနောက်ဘွားမှာတော့စစ်ပွဲတွေကြားထဲမှာမညှက်ချင်တော့ဘူးအီချန်ကဘာမှပဲပြန်လဲမွေးဖွားဖို့အတွက်ဆူတောင်းလိုက်တယ်ရှော့သွားပြီမဲ့ရှီဘူယာကအမှုသမားတွေကြားမှာပြန်နိုးလာကငါဘယ်ရောက်နေတာလဲဖယားကြီးဒါကငရဲပြည်ပဲဖြစ်ရမယ်သူရောက်နေတဲ့အချိန်ကဟောလိုဝင်ပွဲကျင်းပနေတဲ့အချိန်ဖြစ်ပြီးခုံမင်းလာမိုက်တယ်ဗျာဒီငနေတွေကငရဲသားတွေလားတောက်ထားနော်ငါလက်ချောင်းတော့လစ်ပြီငရဲပြည်ကတန်ခတ်တာပဲဖြစ်ရမယ်ကလပ်ကိုဒိုးရအောင်အေးနောက်ဘွားကနာကြီးတာတော့အမှန်ပဲကလတ်ထဲကိုရောက်တော့ဘဲကြီးလဲနာကြီးလို့စိတ်ညစ်နေကကလတ်ထဲကချက်တိမလေးလဲသူမရဲ့ရှိုးပွဲတွေကိုညင်းလိုက်လို့စိတ်ညစ်နေပြီမဲ့တချင်းစုပို့လို့လိုက်တယ်သူမရဲ့တချင်းတန်ကိုကြားလိုက်ရတဲ့ခုံမင်းလဲငရဲပြည်ကအစိုးတော်မလေးရဲ့အတန်ကကောင်းလိုက်တာကွာတချင်းဆိုပြီးတော့ဘသူမှငါရဲ့တချင်းကိုနားမထောင်ကြပါလားငါမှအရေးချင်းမရှိလို့လားအရေးချင်းဆိုတာအကောင်းဆုံးကြိုးစားမှရလာတာမဟုတ်ဘူးလားခွင့်ပြုပါအောင်မင်းရဲ့လက်ပလုံးနဲ့တချင်းတန်လေးကိုငါထင်ကြီးမိသွားပြီးငရဲပြည်ကဆိုပေမဲ့အယမ်းမိုက်တယ်ငါကိုငရဲပြည်ကိုလိုက်ပြပေးပါအောင်အလို့ရှိလို့တော့အောင်မယ်နော်ငရဲပြည်ကမြမပြည်လောက်မဆိုးပါလားဟာတော့တောက်ကြတယ်နင်းရဲ့တချင်းကိုနားထောင်မဲ့သူရှိသားပဲဟုတ်အလို့ပြီးတော့အိမ်ပြန်လာခြင်းနဲ့လမ်းမှာသူမရဲ့ fan point လေးအိပ်ပျော်နေလို့နှိုးပေမဲ့မရတာနဲ့သူမရဲ့အိမ်ကိုပဲခေါ်သွားခဲ့လိုက်တယ်သူမလည်းရေချိုးနေတော့ကုံမင်းလည်းနိုးလာပြီးငရဲပြည်ကဆိုတော့မှလေးပဲငါ့ကိုခေါ်လာတာလားအမဲသူ့ရဲ့တက်ကူလည်းကဲထားရသေးတယ်မဟုတ်ရင်ရှင်လစ်နေပြီငရဲပြည်မှာခဲနေတာလားဒါငရဲပြည်မဟုတ်ဘူးရှင်ဒါဆိုရင်ဒါကဘယ်နေရလဲဟာငါပြန်ငယ်သွားပါလားမှန်ကရီလူကြည့်လင်းနေတာပဲဒါပေမဲ့တေချာတာကတော့ငါအသက်ပြန်ရှင်လာတာပဲငါရဲ့ဉာဏ်ရည်ကိုသုံးပြီးခုခေတ်ကပါရဲ့အကျိုးအတွက်အသုံးပြုပေးမယ်ဆိုရင်ရောမိတ်ဆက်ပေးပါစေငါရဲ့နာမည်ကခုံမင်းပွဲခန့်ကျူကော့လျန်တမိကအဲကိုပါနေအင်ကိုဘလို့ပြန်มาလဲဟင်ဖုန်းရောက်ရှိရလားဖုန်းဆိုတာကဒါမျိုးလေဒါဘလို့စာအုပ်မျိုးလဲတော်တော်မိုက်တာပဲအဲကိုအဲ့ဒါကပါကြီးလေနာယီလေခုံမင်းလေအခုကပစ္စည်းတွေကိုအထူးဆန်းဖြစ်နေခဲ့တယ်လက်ခွမ်းကွာငါမသိတာတွေအများကြီးရှိနေသေးတာပဲဒီကဘာကြီးမှာဖုန်းအသုံးပြုနေလေတော့တင်ပေးပါနိုးပါပါရမီဆိုတာကမွေးရပါမဟုတ်ပါဘူးစူးစမ်းသိဉ္ဇမှုကနေဖြစ်ပေါ်လာတာလို့ယုံကြည်ထားပါတယ်အသိပညာတွေကိုတိုးတက်အောင်လုပ်ပြီးအဲကိုအတွက်အဲ့ဒါတွေကိုပြန်သုံးချမယ်လို့တွေးထားပါတယ်အချိန်ပိုင်းလုံးမတော်ခင်ထိပဲတင်ပေးမယ်နော်ဖယားကြီးလေးနိုင်ကြီးကြော်တာတော့မိကုန်းနေပဲစရိုက်မင်းနေတာပဲခုံမင်းဆိုတာကတိူတမိုင်းထက်ကလူလေနေကဂျပန်လူပြောတာကလေမှုတ်နေတာပဲဟုတ်သားပဲငါတော်တော်ပြောတတ်နေတာပဲစာလည်းဖတ်တတ်တယ်ဝီကီပီဒီယာရဆိုရင်နင်ကြီးတာကကြားလာနေပြီတခုခုကြောင့်အခုခေတ်ကိုရောက်လာတာပဲနေမယ်တော်ပြီလှုပ်သွားရတော့မယ်အရှင်တုံးကတိုက်ပွဲတွေကအမှတ်ရစရာတွေပါလားချူတိုင်းပြည်ကတော့ထင်ထားတဲ့အတိုင်းပဲကြာဆုံးသွားခဲ့တာပဲစီမမျိုးနယ်ကတိုင်းပြည်ကိုပြန်လဲစုစည်းနိုင်ခဲ့ပြီမဲ့သိမ့်မချခင်မှာပဲနိုင်ငံကပြန်ပြည့်စည်သွားတာပဲအခုဆိုရင်1800တောင်ကြာပြီဆိုတော့ငါတိခဲ့တဲ့လူတွေလည်းမရှိတော့ဘူးပေါ့။ဘာဖြစ်လို့လဲဟင်။ဘာမှမဟုတ်ပါဘူး။သူမလည်းဂီတာကိုယူပြီးတချင်းဆိုရင်လည်းနှစ်သိမ့်ပေးလိုက်တယ်။သူမတချင်းဆိုတာကိုကုံမင်းလည်းအရင်သဘောကျနေကမင်းရဲ့တချင်းတွေကလူတွေကိုခွန်အားပေးနိုင်တာပဲ။ဟုတ်လား။သမီးကအပျော်တမ်းဝတ္တနာရှင်လေးပါ။ကလပ်ကတချင်းတွေကတော့နားရက်ကြီးတယ်။လူတွေကဘူးလို့ကနေတာကိုခစ်ပေါ်တချင်းတွေလုံနိုင်ဖို့ကအရေးကြီးတယ်။အဲကိုငါတော့ဒီနေ့ခင်ရဲ့ဂီတကိုညာစိတ်ဝင်စားမိပြီမဲ့ငါတို့အလက်ဝင်းနေတယ်ဒါပေါ့ခုံမင်း music နဲ့ပတ်သက်ပြီးတော့လုံးဝကျတော့စီရလိမ့်မယ်ငါလှုပ်ရှားဖို့အတွက်မင်းကိုကုညီတောင်းချင်တယ်အဲကိုလည်းသူ့ရဲ့အလုပ်ရှင်စီကိုခုံမင်းအတွက်လှုပ်ရှားပေးလိုက်ကမင်းကပေါ်ကောက်တရုပ်ဆောင်လား boss လည်းအရှင်ခစ်တုံးကခုံမင်းရဲ့အမှားတစ်ခုကိုထောက်ပြလိုက်ပြီးဘာလို့အဲ့လိုအမှားလုပ်ရတာလဲလို့မေးတော့ခုံမင်းလည်းသူ့ရဲ့တပည့်ကိုယုံကြည်မှုလွန်ကဲပြီလို့အဲ့လိုဖြစ်သွားတာဖြစ်ကြောင်းနဲ့စစ်ရှုံးသွားလို့အဲ့ဒီတပည့်ကိုလည်းစစ်ဥပဒေတိုင်းတုတ်တင်ခဲ့ရကြောင်းရှင်းပြလိုက်တော့ဒီလူကတကယ်ခုံမင်းပဲဟာငါနဲ့အတူသရီကင်တန်ကြောင့်ဆွေးနွေးနိုင်မယ်လူချက်ကိုလိုချင်ခဲ့တာအခုလောက်ခတ်လိုက်ပြီးဝင်လောက်လိုက်တော့โอเคဖြစ်ပြသွားတာတွေကိုအဲကိုလည်းမြုံနိုင်အောင်ဖြစ်နေကဂုံယူပါတယ်နော်ကျေးဇူးပါအဲကိုလည်းကော်တီဆန်နီတွေကိုတင်ပေးလိုက်ပြီးအခုဖွင့်ထားတဲ့တချင်းကမနိကတချင်းတွေထပ်ပုံနှင်းနေတယ်လို့ပဲနော်စိုက်စားဖွင့်ချိန်မှာတော့100 BPM လောက်ပဲရှိတဲ့တချင်းတွေကိုပဲစဖွင့်တာလေမနိညာကတချင်းဆိုရင် 130 နဲ့ 160 ကြာလောက်မှရှိတယ်တံပိုမြင့်တဲ့တချင်းတွေကလူတွေကိုမြူကြွစေတယ်လေလူများလာတော့အဲကိုတို့လည်းအလုရှုပ်နေကြပြီးဂုံမင်းလည်းသူ့ရဲ့စကေးတွေကိုပြလိုက်လို့အဲကိုပါခောက်သွားခဲ့တယ်ဘော့စ်လေအဲကိုကိုတချင်းတဆူခိုင်းလိုက်ပြီးအဲကိုရဲ့တချင်းတွေကယူလောက်စရာပဲအဲကိုကအေဂျင်စီကြီးတွေမှာစုံနေရမှာအဲကိုကမင်းရဲ့နားမှာရှိရင်အေးစိတ်တင်ငိမ့်နေတယ်ပြောရရင်သူ့ကိုမပလေးနဲ့နော်အလုပ်ပြီးသွားတော့အဲကိုရဲ့တချင်းတန်ကိုကြားလိုက်ရတာကပင်မမှုတွေကိုပျောက်သွားစေတာပဲကျေးဇူးပါကိုယ်နှလုံးသားထဲမှာဘာရှိနေလဲဆိုတာကိုထုတ်ပြောက်ခွင့်မရလိုက်ပဲနဲ့စောက်ဆုံးသွားတဲ့သူတွေအများကြီးကိုစစ်မြေပြင်မှာတွေ့ခဲ့ဘူးတယ်
ကျွန်တော်ရဲ့ယူဆချက်ကတော့ကိုယ့်ရဲ့အမြင်နဲ့ခန်းစားချက်တွေကိုအသက်ရှင်နေတုန်းမှဖွင့်ထုတ်ပြတင်တာပဲ။ဒါနဲ့အဲကိုကရောဘာလို့ခီတာကိုချင်းမြတ်လို့သွားရတာလဲ။ကျမအထက်တန်းကျောင်းသူဘဝမှာပြဿနာတွေအများကြီးဆန်ခဲရတော့စိတ်ချနေတွေမှာစိုးဝပြီးဂျရာလမ်းဘောကနေခုန်ချမလို့လို့တော့ဘော့ဆာကဲတင်ခဲ့တယ်လေ။အဲ့ဒီညကစိုက်မလာဆိုတဲ့အဆိုတော်ရဲ့အတန်ကိုကျွေးဆင်းသွားခဲ့တယ်လေ။နောက်တော့သူမကအမေရိကကဆိုတော့ဆိုတာကိုသိလိုက်ရတယ်။သူကျမကိုပြောင်းလဲပေးခဲ့တယ်လို့မျိုးတခြားသူတွေကိုလည်းပြောင်းလဲပေးချင်ခဲ့တယ်။ဒါပေမဲ့လက်လျှော့ဖို့တော့စဉ်းစားမိနေပြီလူကြီးပွဲတွေကိုလည်းတစ်ခါမှမအောင်ခဲ့ဘူးလေအဲ့တော့ရေချင်းမရှိဘူးလို့ခန့်စားမိတယ်အဲ့ကိုယုံကြည်မှုရှိစမ်းပါမင်းရဲ့ဂီတာနဲ့မင်းရှိကလူတက်ကိုကဲတင်ထားတယ်လေမင်းကကိုယ့်ရဲ့ခန့်စားချက်တွေကိုတခြားသူတွေစီကိုကူးစက်နိုင်တဲ့အစွမ်းရှိတယ်တခြားသူတွေကမသိပေမဲ့ငါမြင်နေရတယ်မင်းလက်လျှော့လိုက်ရင်မင်းပြိတ္တတွေကတော့ကြည်ကွင်းနေတော့မှာပဲပြိတ္တမှမရှိတာဒီမှာရှိတယ်လေငါအဲ့ကိုတချင်းဆူတာကိုတုံးခါကြဘူးတယ်ငါရဲ့နှလုံးသားကိုတုံလုံးစေလို့တခြားသူတွေကိုလည်းခန့်စားကြည့်စေချင်တယ်ပညာရှိတယောက်အနေနဲ့သူများရဲ့ရည်မှန်းချက်ကိုဖြည့်ဆည်းမပေးနိုင်တာကဂုံတိတ်ခါကိုကြားစေတယ်အဲ့ဒါကြောင့်ငါကအဲကိုရဲ့ဗျူဟာမှုလုပ်ပေးပါမယ်အဲကိုကအဆူတော်ဖြစ်ချင်တာမလားဘာရီပဲကြုံကြုံငါခုံမင်းကမင်းကိုကူညီဖို့အတွက်ဆိုရင်မြင့်မို့တောင်ကြီးကိုပါတွန်းထုတ်ပြစ်လိုက်မယ်မင်းရဲ့ဆန္ဒအတိုင်းငါကိုအမိန်ပေးပါခုံမင်းကအဲ့လိုပြောတော့အားတောင်လာလာပြီခုံမင်းကကျမစူးစမ်းအောင်လို့လုပ်နေတာပဲအဲ့ဒါဆိုရင်ကောင်းတာပေါ့အဆုံးတိရှိပေးခဲ့ကြလို့တကယ်ချင်းတို့အလုံးကအထူးပဲချစ်သူတင်ရှိပါတယ်